နိုင်နဲ့3နိုင်ကြပဲအတွင်းရမယ်အရေးတွင်းမြင်လက်တရန်လက်ပူပုတ်ပတိတွေကိုစံပူကူကနေစတဲ့မိတ်ဆက်လိုက်ပြီဆိုတာမိတ်ဆက်တီဗီလားအားလုံးမင်္ဂလာပါကျွန်တော်ကြောအောင်မှာမော်တော်ဘိုက်အော်တိုတယောက်ဖြစ်ပါတယ်အဲ့ဒါတော့ဒီရက်ပိုင်းမှာစံပူကူကနေစတဲ့မိတ်ဆက်လိုက်တဲ့ EV ဆိုင်ကလေးနဲ့ e-bike စပိန်လေးတွေအတွက်အရေးတွင်းမြင်လက်တရန်လက်ပူပုတ်ပတိတွေပဲဖြစ်ပါတယ် EV ဆိုင်ကလေးနဲ့တွဲရဲ့ပတိတွေကိုကြည့်လိုက်မယ်ဆိုရင်များသောအားဖြင့်ကအတွင်းချိန်က6နာရီနဲ့8နာရီကြာလောက်အတွင်းရတာများတယ်အခုကတော့အတွင်းချိန်ကအနည်းဆုံး2နာရီနဲ့3နာရီကြာအတွင်းရုံနဲ့0 to 100ရာခိုင်နှုန်းကိုအားပြည့်ဝင်မှာပဲဖြစ်ပါတယ်ဒါကတော့တကယ့်ကိုဈေးကွက်ထဲမှာရှားတဲ့အချက်ပါခင်ဗျာနောက်ထပ်ထူးခြားသွားတဲ့အချက်ကတော့ဘယ်တော့မှမမြင်ရဘူးတဲ့ပတိထဲမှာ GPS ထည့်သွင်းပေးထားတဲ့စနစ်ပါရှိလာတာပဲဖြစ်ပါတယ် anti-thief function ပါရှိလာတာပါခင်ဗျာဒါကတော့မြန်မာနိုင်ငံမှာပထမဦးဆုံးလို့တောင်ပြောရမလို့ပါပဲဖုန်း application ကတဆင့်ကို EV ဆိုင်ကဘယ်နှရောက်နေလဲဆိုတာအလွယ်တကူကြည့်ရှုနိုင်မှာပါမတော်တဆဗတိပြက်ကိုခံရတာပဲဖြစ်ဖြစ် EV ဆိုင်ကတစ်စီးလုံးတကူကူခံရတာပဲဖြစ်ဖြစ်ဖုန်းမှာချစ်ချင်းအလံပေးမှာဖြစ်သလိုဖုန်းကတဆင့်ပတိအားစီးဆင်းမှုကိုချစ်ချင်းပြတ်တောက်ပြစ်လိုက်လို့ရတယ်အဲ့ဒီလို GPS နဲ့ချိတ်ဆက်ပြီးဖုန်းနဲ့လမ်းပိတ်လို့ရတဲ့စနစ်ပါရှိတာကစံပူကူလက်တရန် level 4 ပတိတွေကပထမဦးဆုံးလို့ပြောရမယ် EV ဆိုင်ကစီးတူတွေအနေနဲ့ပတိနဲ့ EV ဆိုင်ကပြောင်းမဲ့ဆိုရင်ပူပန်မှုကိုအများကြီးရှော့ချပေးမှာတော့သိကြတယ်နောက်ထပ်အထူးခြားဆုံးက e-bike စပိန်ကနေ EV ဆိုင်ကတွေအထိ24 volt နဲ့36 volt အထိကိုလက်တရန်ဘက်ထရီ48 volt ကနေ82 volt အထိကိုလက်တရန် level 4 ဘက်ထရီတွေနဲ့ထုတ်လုပ်ပေးထားတယ်ဘက်ထရီတွေကိုလည်းအမကန်2နှစ်အပြည့်အဝပေးထားတဲ့အပြင်အခုလိုမျိုးအတွင်းချကြဘူးကစအမကန်တစ်နှစ်ထပ်ပေးထားတာဆိုတော့ဘယ်လောက်ထိကောင်းတာတလဲဗျာဘက်ထရီရဲ့ကာဗာတွေမှာဆိုရင်လည်း stainless steel နဲ့ကာဗာတက်ဆင်ပေးထားတာမို့လို့တော်ယုံတန်ယုံဒီဆိုတဲ့တန်ကိုအများကြီးကာကွယ်ပေးစီမှာပဲဖြစ်ပါတယ်အဲ့ဒီဘက်ထရီတွေအားလုံး new set နဲ့ထုတ်လုပ်ပေးထားသလိုအခုလိုမျိုးလက်ကင်ကွင်းလေးတွေနှစ်ခုပါရှိတာဖြစ်တဲ့အတွက်ဘက်ထရီအိုးတွေကိုဖြုတ်ပြီးမှကိုယ့်ရဲ့နေအိမ်ထဲမှာအလွယ်တကူအားသွင်းလို့ရမှာပဲဖြစ်ပါတယ်တိုက်ခန်းမှာနေတဲ့သူတွေဆိုရင်အများကြီးအဆင်ပြေစီမှာပါခင်ဗျာစံပကူလက်တရန် level 4 ဘက်ထရီတွေကလျှက်စစ်ဘက်ထရီတွေနဲ့လုံးဝမတူဘူးပစုံကာကွယ်ပေးတဲ့ BMS နဲ့ပါဝင်လို့ဘက်ထရီကို0ရာခိုင်နှုန်းထိကုန်အောင်စိတ်ချလက်ချသုံးလို့ရသလိုနေပူတဲ့ပြင်ရောက်ချင်းချက်ချင်းအားသွင်းလို့ရတဲ့အာသာချက်ရှိတဲ့အပြည့်တာနဲ့အလိုလျောက်ပါဝါဖြတ်ပေးမဲ့စနစ်ပါရှိတာကြောင့်ညပိုင်းအတွင်းမဲ့ဆိုရင်တောင်အပြည့်ချိန်ကိုစောင့်ကြည့်နေစရာလုံးဝမလိုတော့ပါဘူးနောက်ထပ်ထူးခြားသွားတဲ့အချက်ကတော့သူ့ရဲ့အတွင်းချဘူးတွေကိုအရည်အသွေးအကောင်းဆုံးဆိုတဲ့အလူမီနီယံနဲ့ထုတ်လုပ်ပေးထားတာကိုတွေ့ရတယ်အတွင်းစနစ်ကဘာလို့မြန်တာလဲလို့မေးရင်အတွင်းချဘူးမှာလဲ15 ampere နဲ့တွန်းထားလို့ပါခင်ဗျာEV ဆိုင်ကတွေမှာ2နာရီနဲ့3နာရီကြာအားပြည့်ဖို့ဆိုတာကတော်ယုံတန်ယုံနဲ့မလွယ်ဘူးဘက်ထရီထဲမှာလည်း fast charging စနစ်ပါရှိရမှာဖြစ်တယ်လို့ပဲအတွင်းချာဂျာကလည်း fast charging စနစ်ပါရှိရမှာပဲဖြစ်ပါတယ်စံပကူလက်တရန် level 4 ဘက်ထရီဝယ်တာနဲ့စံပကူ original ချာဂျာဘူးအတွင်းကျိုးနဲ့စံပကူအင်ဂျီတို့ပါတပါတဲ့လက်ဆောင်ထည့်ပေးတော့မှာပါနောက်ထပ်ထူးခြားသောတဲ့အချက်ကပစ်စုံကာကွယ်ပေးတဲ့ BMS နဲ့ပါဝင်တာမို့လို့စံပကူလက်တရန် level 4 ဘက်ထရီတွေကဘက်ထရီ0အထိကုန်အောင်အားကုန်အောင်ထိတုံးလို့ရပါတယ်ခင်ဗျာဒါကတော့ပုံမှန်လင်းပြောပြတာပါဘာလို့အဲ့ဒီလိုမျိုးပြောတာလဲဆိုရင်တော့ကျွန်တော်တို့ EV ဆိုင်ကလောကမှာ highway သွားပြီးလို့အကယ်၍ခိတခဏရနာချိန်မျိုးမှာချစ်ချင်းအားတွန်းလို့မရဘူးဆိုတော့ယူဆချက်မျိုးရှိတယ်ဒါကလည်းအမှန်တကယ်ပါခင်ဗျာဘာလို့လဲဆိုရင်ဘက်ထရီတွေထိခိုက်မှာဆိုလို့ပါအပြည့်တာနဲ့အလိုလျောက်ပါဝါဖြတ်ပေးမဲ့စနစ်ပါရှိတာကြောင့်ညပိုင်းအတွင်းမဲ့ဆိုရင်တောင်အပြည့်ချိန်ကိုစောင့်ကြည့်နေစရာလုံးဝမလိုတော့ပါဘူးအမှန်တိုင်းပုံမှန်လင်းပြောရရင်စမကူလက်တရန် level 4 ဘက်ထရီတွေကကျွန်တော်တို့ဘူးတဲ့မြထဲမှာပထမဦးဆုံး GPS ပါဝင်ပြီးအမကန်2နှစ်နဲ့ performance အကျဉ်းဆုံးဘက်ထရီတွေလို့ပြောရမယ်အားလုံးကြားခဲ့ရတဲ့အတိုင်းစမကူလက်တရန် level 4 ဘက်ထရီတွေကအရေးအသွေးကတော်တော်ကြီးကိုကောင်းနေတာကိုတွေ့ရတယ်အမကန်လည်း2နှစ်အပြည့်ဝပါတယ်ပြီးတော့အတွင်းချိန်က2နာရီနဲ့3နာရီကြာပဲကြာမှာတော့တကယ့်ကိုရှာပါခင်ဗျာအဲ့ဒီလိုမျိုးအတွင်းချိန်မြန်တဲ့လက်တရန် level 4 ဘက်ထရီတွေကတော့ကျွန်တော်ကိုယ်တိုင်အခုစံပူကူကနေထုတ်လုပ်လိုက်မှပထမဦးဆုံးမြင်တွေ့ရခြင်းပါခင်ဗျာဒါကတော့ပုံမှန်လင်းပြောပြတာပဲဖြစ်ပါတယ်အဲ့ဒီလိုမျိုးအည်သွေးကောင်းတဲ့စံပူကူလက်တရန် level 4 ဘက်ထရီတွေကိုဘယ်မှာဝယ်ယူလို့ရမလဲဆိုရင်ရန်ကုန်နဲ့မန္တလေးမြို့မှာရှိတဲ့စံပူကူရှိုးနေမှာဝယ်ယူအားပေးလို့ရပါတယ်ခင်ဗျာလစ်လီလက်ကားပါရောင်းချပေးမှာမို့ EV ဆိုင်ကစီးနေသူတွေနဲ့ပြန်လည်ရောင်းချခြင်းသူတွေရှိရင်လည်းရန်ကုန်နဲ့မန္တလေးမြို့ကစံပူကူရှိုးတို့မှာအမြန်ဆက်သွယ်လို့ရနေပါပြီ Service Center ကတွဲရဖုံပေးထားတာမို့ After Sales Service အတွက်ပါစိတ်အေးစီမှာအိတ်ကန်ပါပဲကျွန်တော်မိုတိုနီရဲ့ပရိသတ်တွေထဲမှာ EV ဆိုင်ကနဲ့ e-bike စပိန်လေးတွေစီးနေသူတွေရှိလို့အကယ်၍များဘက်ထရီလဲရတော့မယ်ဆိုရင်တော့အခုကျွန်တော်ရှင်းပြသွားတဲ့အရေးတွေအကောင်းဆုံးဆိုတဲ့စမကူလက်တရန် level 4 ဘက်ထရီတွေကိုအသုံးပြုကြည့်ပါလို့ကျွန်တော်ကြောအောင်ကအကြံပြုတိုက်တွန်းချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေရောအခုရှင်းပြသွားတဲ့
စံပကူလက်တရန်လက်ပူပူပထီတွေကိုဘယ်လိုမြင်ပါသလဲမိတ်ဆွေရဲ့အမြင်မိတ်ဆွေရဲ့ထင်မြင်ယူဆချက်တွေရှိခဲ့မယ်ဆိုရင်ခွန်းမှန်မှာမှတ်ချက်ရေးပေးခဲ့ပါအောင်ခင်ဗျာ